ကျွန်တော်တို့မြို့သမီးတွေကပေါ့နော်တီးတန့်အနေနဲ့လက်နက်ကင်လမ်းစဉ်အောက်ကိုရွေးချယ်ခဲ့ကြတယ်။လက်နက်ကင်လမ်းစဉ်အောက်ကိုရွေးချယ်ပြီးတဲ့အလဲရောက်ပေါ့နော်ဖက်စစ်အာဏာရှင်စနစ်ကိုဆန့်ကျင်တော်လှန်ခဲ့တဲ့အနေအထားမျိုးတစ်ခုမှရှိနေတယ်။ဆိုတော့တော်လှန်စစ်မှလည်းဒီဇိုင်းမမှန်တဲ့ပါဝင်ဆင်နေနေခဲ့တဲ့မြို့သမီးစစ်တီတော်တယင်ဖြစ်ပါတယ်တိုက်ပွဲဆိုတာလည်းကျွန်တော်တို့တွေကဒီမိုင်းစစ်ဆင်ရေးနေနဲ့အဓိကထားပြီးသွားတယ်။မိုင်းစစ်ဆင်ရေးအပြင်6ချိန်တီတီဆောင်ရွက်ခဲ့တယ်။ပထမအဦးဆုံးဒီ2021မှာဆိုရင်3ချိန်တီတီဆောင်ရွက်ခဲ့တယ်။ဒီစစ်ဆင်ရေးတွေမှာဆိုရင်တော့မဟာမိတ်တွေနဲ့ပူးပေါင်းပြီးတော့မှဆောင်ရွက်ဖြစ်ခဲ့တဲ့စစ်ဆင်ရေးဖြစ်တယ်။2021မှာဆိုရင်မိုင်းစစ်ဆင်ရေးအပြင်6ချိန်တီတီဆောင်ရွက်ခဲ့ပြီးတစ်ချိန်ကတော့ဒီအမရတို့ MW တယင်းရဲ့တီချာအနေနဲ့ဆောင်ရွက်ခဲ့တဲ့မိုင်းစစ်ဆင်ရေးတစ်ခုဖြစ်တယ်။နောက်တစ်ခုကနောက်ခုကကြတော့ဒီအမရုမျိုးနယ်အတွင်းမှာရှိနေတဲ့မဟာမိတ်တွေနဲ့ပူးပေါင်းပြီးတော့မှစစ်ဆင်ရေးတွေဖော်ဆောင်တဲ့အနေအထားမျိုးတစ်ခုမှာအမရုရဲ့ MW တက်ရင်ရဆိုရင်နောက်ကနေပြီးတော့မှမိုင်းကိုပံ့ပိုးပေးနေတဲ့အနေအထားမျိုးနဲ့ပါဝင်အဖြစ်ပြီးခဲ့ပါတယ်လို့ထုတ်လို့အင်းနေနဲ့အဓိက၅မျိုးကိုဟိုထုတ်လို့နိုင်ခဲ့ပါတယ်။ပထမဆုံးကတော့ဒီလက်လုံးပိုင်းအသေးလေးရှိမယ်လက်ရှိမယ်ပြီးရင်ဒီဆော့ဝဲနဲ့လုပ်တဲ့မိုင်းရှိမယ်ပြီးတော့ဒီရှေ့ထွက်မိုင်းလို့ခေါ်တယ်ပေါ့နော်ဘရီတာမိုင်းရှိမယ်နောက်တစ်ခုကတော့ဒီလေးလုံးစင့်ပေါ့နော် update မြင့်ထားတဲ့ slip မိုင်းရှိမယ်ဆိုတော့မိုင်းမျိုးစားအဖြစ်ဆိုရင်၅မျိုးတိတိကိုထုတ်လို့ထားပါတယ်။တိအပြင်ပေါ့နော်ဒီပညာပေးဆုံးမတဲ့ခန်းကဏ္ဍတွေလည်းဆောင်ရွက်ခဲ့တယ်။နောက်တစ်ခုကတော့ဒီစကားစားတွေအတွက်ဝင်ဝင်လမ်းကြောင်းပေးနေတဲ့အရာတွေအားလုံးကိုလည်းဖြတ်တောက်တဲ့အပိုင်းတွေမှာလည်းဆောင်ရွက်ခဲ့တယ်ပေါ့နော်။ကျွန်တော်တို့တွေကမိုင်းထုတ်လို့ရေးတဲ့မှာလုံနေကြရဲဆိုပေမဲ့ဒီပစ္စည်းပြတ်တောက်သွားတဲ့အခါဒီထုတ်လို့ရေးအပိုင်းမှာရပ်နာလိုက်ရတယ်ဆိုတဲ့အနေအထားမျိုးနဲ့ရှိနေခဲ့တယ်။သို့ပေမဲ့လို့ဒီကုန်ရက်စီးဆင်းမှုအားနည်းသွားတဲ့အနေအထားမျိုးစီးဆင်းမှုနှောက်နှေးနေတဲ့အခြေအနေမျိုးမှာဒီထုတ်လို့ရေးပိုင်းအနေနဲ့ရပ်တန့်ထားပြီးမှကျွန်တော်တို့တွေလေ့ကျင့်ရေးဘက်မှာပြန်ပြီးတော့မှအရှိန်မြင့်နေပါတော့။ဒီ tolerance ကိုအဓိကထားပြီးတော့မှတဆိုင်မမတ်သွားနေတဲ့အခါဆိုတော့အခက်အခဲတွေရှိပါတယ်။ရှိပေမဲ့လည်းကျွန်တော်တို့တွေအပြန်လန်းအခက်အခဲတွေကိုအကောင်းဆုံးနဲ့ကျော်ဖြတ်နိုင်ခဲ့လက်ရှိအနေအထားအဖြစ်ပေါ့နော်ကျွန်တော်တို့တွေကလက်နက်ကင်လမ်းစဉ်အောက်ကနေပြီးတော့မှဒီ tolerance ကိုဆင်နွှဲနေကြရတဲ့အခါကျွန်တော်တို့လိုဒီတိုက်ပွဲဝင်နေကြတဲ့စစ်တီတော်တွေရဲ့အဓိကအောင်မြင်မှုပန်းနိုင်ဟာဆိုရင်စစ်နိုင်ရေးပဲဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့တွေကစစ်နိုင်ရေးကိုအဓိကထားပြီးတော့မှဒီဇိုင်းမဲ့tolerance ရေးအရှင်မြင့်နေကြတယ် tolerance ကိုဟိုပို့ပြီးတော့မှအရှင်ကြီးမြင့်နေကြတဲ့အခါနောက်ကနေပြီးတော့မှပံ့ပိုးပေးနေကြတဲ့သူတွေအနေနဲ့ကလည်းစစ်နိုင်ရေးကိုအဓိကထားပြီးတော့မှပံ့ပိုးမှုတွေပိုရွေးပိုရွေးအကောင့်ထက်အကောင့်လာမယ်ဆိုရင်တော့ကျမတို့အချိန်တို့အတွင်းမှာပေါ့နော်ဖက်စစ်အာဏာရှင်စနစ်အမြင့်ပြတ်ကြဆုံးစေပြီးတော့မှကျမတို့ပြည်သူတွေလိုလားတောင်းတဲ့ဖက်ဒရယ်ဒီမိုကရေစီဆိုတာပေါ့နော်အော်တိုမက်တစ်ကလီရသွားလိမ့်မယ်ဆိုတော့တော်လန်စစ်ကိုဆင်နွှဲနေတဲ့အခါမှာစစ်နိုင်ရေးကိုအဓိကထားပြီးပြည်သူတွေအနေနဲ့ဝိုင်းအောင်ပံ့ပိုးပေးကြဖို့အတွက်မေတ္တာရက်ခံချင်ပါတယ်လို့